ရထက်ကြပြဒီဘက်ကအာကြီးရဲ့အသေးလေးကျောင်းသားရယ်ခေကျောင်းသားနဲ့ဆယ်ရဲပို့ကျောင်းသားညဟုတ်ကဲ့ဟုတ်ကဲ့တဲရုပ်ကလာဟုတ်ပြီဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပြီဟုတ်ပြီအလုံးမင်္ဂလာနော်ဒါတော့တဲကွဲမဟုတ်တဲ့ဆက်ပွဲတော့ဒါပေမဲ့ကြီးလည်းကောင်းပါပဲနော်ကွဲလည်းကောင်းပါဟယ်လိုဟုတ်လက်ပေါ်တော့ရှုံးသွားတယ်ဟိုအခုဒီဘွဲအာကြီးရဲ့အသေးလေးရဲ့အကြောင်းသားရဲ့မျိုးလေးရဲ့အကြောင်းတက်ရဲ့ရဲ့တဲ့ကောင်းတော့မပါဘူးသာပဲအခွင့်ပဲအကောင်လုံးမပါဟုတ်ပါစားအောင်ခံဟုတ်တယ်ဘလောက်ယူဟုတ်ခဏရတော့ပြန်ဆက်ပြီပုံမွဲပဲခဏလေးယူခဏလေးပဲကောင်းလို့မပါဘူး။ဟုတ်ပါသားပဲ။အားလုံးပဲဒီဘက်ကအာယူတို့ဘက်ကလောင်းနေတဲ့ပရိသတ်တွေပဲရှိရဆိုဖုန်းဆက်ပြီးပါရနော်။အားလုံးပဲဒီကတော့ဒီပွဲပွဲကောင်းပဲနော်။၃၃ချင်းပွဲ။ကန်ချက်တွေမြင်ရမှာပါဗျ။ဟုတ်ကဲ့ဒါကတော့ဝေးဝေး။ဟယ်လိုဟုတ်။အားကြီးတော့ကဟုတ်တယ်ဟိုအကောပဲဟိုပါပြတာပဲ။ဟိုခဏလေးကိုမေးဟိုအောင်ကြည့်တယ်။ကျွန်တော်မေးပြမယ်နော်။ဟုတ်တော့ကဘလူးနဲ့ပွဲလုပ်နိုင်ပါရဲ့ဗျ။ကျွန်တော်ကကျွန်တော်ဟိုဘက်ကလူလေးကြောင်းတာဈေးရက်ဖြစ်ပါလေ။ Hello ဘို့
ကွဲလေးကောင်းတယ်နော်အဲ့ဒါကဒီလိုကွဲဆိုင်ကွဲလေးကောင်းတယ်ချီးလေးကောင်းတယ်ရဲ့ဟုတ်ပါတယ်ဒီချီးလေးကောင်းတယ်ချီးလေးကောင်းတယ်ကွဲလေးကောင်းပါလေဟယ်လိုကိုရပြီနော်တကူဟိုဒီဘက်ကရပြီနော်ပြန်စာပို့လိုက်ပါဆက်ရှိပေါ့ဘလူးဘေးရဆက်ရှိပေါ့ဟုတ်လားဆက်ရှိပေါ့ပေးကြည့်နေတော့မှာပါနော်ဘာပြောလဲဘာပြောလဲဘယ်လိုဆုံးမပြောတာဘာပြောလဲအဲ့ပါဝါပဲမရောက်လာသေးဘူးဘာလို့ဘာလို့ဘာလို့Come on.
了吧？没压了，没压了，没压了。啊，我们阿公啊，那谁票啊？那谁刘刚？阿公啊。那等一下呢？那如果那台里边，我把那一个。
그래서 내가 그냥 막 가는 거야. 이거 내가 타이레 사야 엄마야. 야. 야. 방차대. 자, 이거 리베야. 응. 나나 대요. 2 3 봐. 이봐요. 나도 3 2 1 4 3 2 1 4 5 3 3 5 3 5 4 5 5 4
ကဘလူးပဲနိုင်သွားတယ်ကိုကျော်နိုင်စစ်ဖိုးပြတ်သွားပြီဗျာအာကြီးချင်းလုံးလုံးလုံးချော်ပြီးတော့ခံရတွေ့ရပြီဗျာနော်ဖိုးပါတကယ်ပဲအကြောင်းတိုင်းနော်ဘလို့လာလာကန်တယ်ဗျာအားလုံးပဲအမေဖိုးပါဖိုးဆယ်မှာအဲအကြောင်းတိုက်ရဲ့မှားရမှုနဲ့အတူတမတ်ပေးလိုက်ရပြီနော်5 7ပါဗျအနေနဲ့မြေတော့ကားတယ်ကိုနော်ဘုရားအမြင်ကိုခိတ်ဆုံးနေကြတယ်နေရာကိုပြန်ပြန်တော့လိုက်တင်းအောင်ကောင်းကြရှည့်ရခုဖြစ်တယ်လိုက်တင်းချသွားလိုက်နေရာ7 5ပါလုံးမဲအမတ် 7 5ပါ7 ma apache 7 ma ก้องเลยเปียเนาะดีกว่าไอ้เจ๋งเลยเปียเซเว่น5บาก้องมาเปียเนาะจ้องได้โคดิงโกแกนะเปียเนาะโคดิงโก7 5บาไฟ twin chain ตัวอีอ่ะเนาะไฟไฟเนี่ยไม่ใช่ไฟเนาะตามนี้ก็ไม่ได้มาไปเยอะแล้วไม่ใช่ไม่ทําไปเยอะแล้วชูเนี่ยได้มาตามมาไปแล้วไอ้5อ่ะเนาะอู้มาเดี๋ยวได้ตอดเนาะเดี๋ยวแล้วก็มาต่อหมดอ่ะอ้าวตัวนี้ไปแล้วเหรอไม่รู้อ่ะได้ไปแล้วโหเล่นนี่แหละกูไม่อยู่โอเคอืมคนน่ะมาต่อเลยอ้าวใส่กูปอกว่ะแล้ว3แมตต์อ่ะว่ะ3แลเพียวว่ะแล้วล้างน่ะว่ะแล้วกูใส่กูเนี่ยกูเหรอโอเคครับไปไอ้บากูไม่ล้างให้ใส่อ่ะเออตัวยังเดี๋ยวโอเวอร์ได้แล้วกูไม่อยากรู้ฮะล่ะครับดิกูไม่รู้ทักเอาไว้อ่ะยูอ่ะล่ะ85บาอะ3เลียแล้วเปลี่ยนจ้องอย่าหอดเด้เปียปวยก้าวมาจี้แต่ตัวแน่ว่ะเนาะကျွန်တော်လည်းဖုန်းမေဒေတာဒီကိုမဲပေါက်ပြီးကောင်းမလားလေဒါပေမဲ့ကိုယ့်ဘက်ကတော့ဒေတာမရှိဘူးဖြစ်နေလို့အားလုံးပဲစောင်းသားစပစ်မတ်5 8ပါ5 8ပါကနော်ဝေးစစ်8ပါနည်းနည်းလေးဝေးပါကနော်3လက်မှခွဲတော့ဝေးပါတယ်ကအဲ့ဆိုင်မပိတ်ဘူးလေဒီလိုလေတက်ပါခွဲရတယ်ဟုတ်မရှိဘူးအားလုံးပဲအမတ်6 6 8ဖြစ်သွားပြီကွာအာကြီးရဲ့ only ခွဲတဲ့စပစ်နဲ့ထွက်လာပြီကနော်အမေစာပေချိန်အစ်စစ်ပါအစ်စစ်ပါဘာလို့ဘာလို့ဘာလို့ဟမ်ကျွန်တော်တို့အမျိုးသားကောင်းတဲ့ဖုန်းတွေမှာမကင်တာကစစ်အိပ်ပါဥပမာကြားရအောင်ကျွန်တော်ဖုန်းက6000 3နှစ်လောက်ရှိပါတယ်6000ပဲပြည့်အတကုံတုတ်တန်းကန်တန်းပဲအာနော်လန်ထွက်နေတာဘေးဟုတ်3ပေခွဲတော့ကန်လိုက်တာနော် 7 8ပြစ်သွားတယ်ဟုတ်မဲဒီကောင်းသားတမတ်တက်ပါတယ်အမတ် 7 8ပါကောင်းတယ်ဗျာနော်ဒီလိုပွဲမျိုးပွဲကောင်းကြတော့လူတွေကလိုင်းပေါ်နဲ့စင်းသွားကြတာအေးအော်မတ်တူပါပါပြီနော်အာရဲ့အုံဒီခွဲတဲ့စာပဲ3လုံးနဲ့အတူမတ်တူဖြစ်သွားပါပြီနော်အေးအော်ပါဗျာဟုတ်မဲ့ဒါမှမဟုတ်တော့ရတယ်နော်တွေ့လားရှိရ
好的。哎，你来跑来的，是不是？我第一没去，我来。老贵了，嗯，三十一块。哎，哦，没对吧？你要装太厉害了，还是你丢？ဒါရီကတကယ်ကောင်းပါဗျာနော်လူငယ်ခြေတက်လေးရဲ့စာပေကလေးမှတ်စတိုက်ကိုရရှိသွားတော့တွေ့ရတယ်ဗျာနော်ဒေတာဈေးတက်နေတယ်ဆိုတော့အကိုရေ Wi-Fi လေးကိုလက်ကကိုင်ပြီးတော့အားပေးပါဗျာကောင်းနေပါအာယူချစ်ကျူပါဗျာထပ်ပြီးတော့ပောက်တယ်ဗျာနော်လက်အိတ်ဖြစ်သွားပြန်ပြီဗျာတကယ်ဗျာနော်အာယူရဲ့စာပေကတော့တကယ်ကိုကြောက်ခမန်းလေးလေးပါပဲလက်အိတ်ပါဟုတ်ပါတယ်ဗျဒီပွဲတပွဲတည်းပါနော်အေးလက်ပါဗျာနော်ရှစ်ပေခွဲတော့ဝေးသွားတယ်ဗျာဟမ်ရှစ်ပေခွဲဟိုဟိုအပြားကြီးကလည်းမဟုတ်ဘူးဟိုဘောက်တော်တော်ဝေးမှာကောင်းတယ်ဗျာနော်အသေးလေးကလည်းလူနဲ့မလိုက်အောင်လို့တကယ်ကောင်းပါတယ်နော်ခြေခွဲခြေကအသိသိနေရဆလက်အေးပါဗျာဟုတ်ကဲ့ကြီးနေတယ်ကြီးနေတာကျွန်တော်ကဘလို့ပြပါမတက်လာဘူးမိကွေးရမမလေးတဲ့ကွေးရမန္တလေးမှာပါနော်ကျွန်တော်ပြေးနေမှာဟုတ်တယ်အားစားပြတော်တော်ကောင်းတယ်နော်စိတ်မြတ်ပါကြောင်းဒါပေမဲ့ကျွန်တော်စာပေကိုတော့တိတ်မမှီသေးဘူးအလဲဟမ်ကျွန်တော်လက်နဲ့ပြတဲ့စာပေကိုပြောတာလပ်အဲ့ပါအဲ့လပ်ပါဗျအဲ့လပ်ပါဟောနေကြနော်ပွဲကတကယ်များများဆိုင်ဆိုင်ဖြစ်နေတဲ့ပွဲလေးပါကလနှစ်ခုရဲ့ပညာဆန်းတဲ့ပွဲလို့လည်းပြောလို့ရပြီ။ဟောကောင်းပါရဲ့ဗျာ။ចောင်းတာ။ကောင်းပါရဲ့ဗျာ။နော်။ចောင်းတာ။ဆယ်ချင်းကတော့လုံးဝကိုပြိတ္တအန်အောစရာဖြစ်ပါလုံးဝငြိမ်ပဲဗျာနော်။ 1 အဲ့ပါဗျာ။ចောင်းတာရဲ့ဆယ်ချင်းကတော့လုံးဝအန်အောစရာဖြစ်သွားတယ်ဗျာနော်။ 1 8เอ้ยวันมาเปล่าဟုတ်တယ်ဗျာเนาะညောင်မကြီးကျက်နေ Wi-Fi သမားကြီးကျက်နေဝဲအိတ်ကဆက်လိုက်ကုနာလေးခေါ်သွားဒီလိုကြတဲ့ပေါ့ဒီလိုကြတဲ့ပြည်ဟုတ်တယ်ဗျာတော့ကြာအာကြီးကုံစားဘက်ကလောကအပိတ်ကမဲ့ထဲမှာပါလာပြီဗျအဲ့လေအော်မာရဝကျွန်တော်နေပါပဲနော်ကျွန်တော်ငယ်တော့လာတယ်我去喂五弟啊五弟啊完哎吧背我的蓝牙鞋里留个阿背吧然后给不会高你就不会吧好好高嘛我阿姨哦哎我要吧你给高嘛然后နံပါတ်ကိုအသေးလေးပါကနော်ဝမ်းအသေးလေးပါကိုကိုတကယ်ကောင်းပါလေဒါတကယ်နော်အာရီစာဖိုက်တာပါကနော်အာရီတို့တောင်းကပ်တို့တောင်းနေတယ်လို့မရဘူးလားဆိုတော့လူပြောအောင်လေဒါ
ရှားပါလေဒါပေမဲ့လည်းဟိုကပလူးနဲ့ကျတော့ဟိုလိုပါတနာပုံစံမျိုးတွေဖြစ်နေတယ်အားကြောင့်အေးဝမ်းပါဗျာနောက်နှစ်သင်္ကသာသမားတွေညှိပါတော့တွေ့ရတယ်ဗျာဘကအိမ်ကျွတ်တင်းနဲ့ဒီဘကအိမ်ဝတ်တင်းပါဗျာနိုင်ဝမ်းပါဗျာแกก้าวไว้เนาะไหนว้ามาเปียไหนว้ามาเนาะเราแล้วไปสิซาละอีอ่ะแหละว้านายมาเอ้4รอบผิดตัวพี่4รอบผิดตัวอีเนาะပဲကလေးလေးဝင်လာလေလို့ကျွန်တော်မှန်အောင်မှန်ဝမ်းနိုင်ပါဗျနိုင်ဝမ်းပါကိုမင်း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 ကိုကလေးကိုမထဲဘူးဗျာမှန်တယ်ไม่เอาดิไม่เอาดิดูอ่ะไอ้ทําไมดูมันไม่ได้อ่ะไม่ได้มาเนี่ยเลยนะไม่ไม่มากว้าไปไอ้ตุ๊ดเลยมาแล้วมากูไม่อ่ะไม่มากูไม่มาเตะเลยยกนี่အားလုံးပဲပေးကိုလမ်းရှယ်လေးလုပ်ပြီးတော့အားပေးပါအောင်ဗျာနော်ပွဲကောင်းပွဲပွဲကောင်းတဲ့ပွဲပါနော်လောက်ဝမ်းပါဗျာနော်7မှတ်17မှတ်ကဲပွဲကတော့ကောင်းတယ်ဗျာနော်ဟောမားတယ်ဗျာနော်အာဤ11အော်မတူသွားတော့တွေ့ရတယ်ဗျာနော်တကယ်ပွဲကောင်းတဲ့ပွဲဖြစ်လာဗျာနော်ပရိသတ်တွေလည်းအားပေးကြပါဗျာနော်ပေးကိုလိုက်လုပ်ထားမယ်ရှယ်လုပ်ထားမယ်တခြားကျေလုံးဝါသာရှင်ပြိတ္တတွေလည်းမန်ရှင်းခေါ်ပြီးပါဒါပေမဲ့သူကကားတော့ဘာလို့လိုက်နေကြတာပါခင်ဗျာ live တွေ့နေရလို့ပြဗဇက်ကသာ shop ပေါ်လာပါခင်ဗျာကောင်းတယ်ဗျာအိုးပိုက်ကောင်းကျုပ်ကချလိုက်တယ်ဗျာနော်တွဲဝမ်းပါဆောင်းရိုးတက်တာပါလေအမေဒီမှာဟုတ်ကဲ့ပါကိုရန်လေးအောင်ကျေးဇူးတင်ပါဗျာမစနမှာပါဗျမျိုးလေးဖန်ပါလေမျိုးလေးဖန်ဆိုကြည့်လို့မရဘူးဗျာနော်ကျွန်တော်ဖန်မှာကြည့်လို့ရမှာအဲ့လေโอเคပါကိုရရင်တော့အပေးအတွက်ကျေးဇူးတင်ပါဗျအကြောင်းသားရဲ့ဂုံစားပစ်ကောင်းလေဗျာတင်ဟာဟောသေးလေဒွဲလဲပါမာဒွဲလဲပါမာလဲပါတွဲပါဗျလဲပါတွဲကိုနေဝင်းထွန်းရင်ခင်ပါဦးဗျာဟုတ်တယ်ဗျအာကြီးကနည်းနည်းလေးအမှားများနေတာတွေ့ရတယ်နော်1 2อ่ะก้องๆก้องๆญัสซี่เสร็จเลยหมดอ่ะดูว่าป่ะครับโอเคป่ะเนาะละพัดอตินตาเนี่ยก็เจ๊งเนี่ยกะซ้าเนี่ยตุ้ยอ่ะเลยครับนี่ๆๆก็แล้วก้าวเลยกันเนาะตามไม่ได้ครับ1 2ครับครับอ๋อไหนล่ะครับ
ောင်းပြီးပြီးတော့ဖုန်းလက်ငါဖုန်းပြီးပြီးတော့ဖုန်းလက်ဘုန်းတော်ကတော့နားလားရှိပြီးသားပေါ့နားလားနားတော့ဗျာနားပို့ပြီးတော့နားပြီးပါအားလုံးက1 2 3 နားလုံးမှန်ပြီးပါအားလုံးလုံးမှန်ပြီးပါလေလိုပဲဖြစ်နေရနားလားပို့ဟုတ်တယ်ပါ1 2 1 2ဟုတ်ကဲ့ပါအားပေးရတဲ့ကျေးဇူးတင်ပါဟာကောင်းပါလားเนาะတူအော်မတူနဲ့အချင်းနဲ့ရှင်ပြိုင်နေတော့တွေ့ရတယ်ဗျတူအော်ပါဗျဟုတ်ပြသွားပြီဗျာเนาะကောင်းတယ်ဗျာဒီပွဲကတကယ်ကြီးရတာကောင်းတယ်ဗျာเนาะတောင်းတဲ့လူတွေလည်းတန်ကြီးရလူတွေတန်ကြီးရလူတွေတန်လိုက်လို့ရလူကတော့နည်းနည်းဖုံးဝင်ကုန်တော့ဗျာအလဲတူအော်ပါဗျဟုတ်ကဲ့ကိုနေဝင်းတို့ရဲ့ဖန်မကင်ပါဘူးဖန်တွေကိုချစ်ပါတယ်ကောင်းတယ်ဗျအသေးလေးအလူကောင်လေးကတိတ်တိတ်လေးနဲ့နော်ချင်းလုံးလေးဖမ်းတာငိမ့်ရတယ်ဟုတ်ကဲ့ဟုတ်ကဲ့ဒီကအိတ်ကတည်းကအိတ်ကကျွန်တော်မင်းရဲ့ကျွန်တော်မင်းရဲ့ကျွန်တော်ဒီလိုစုံရိုက်တာအပြောက်ပဲအပြည့်ပဲကိုကောင်ကိုယ်ပြန်မှန်လို့ဟာကောင်းပါဗျာဟာကြားလိုက်လို့ကတော့တမတ်ပဲဗျာနော်ဝင်တမတ်ပဲမဝင်လို့ဗျာတူအော်မတူနဲ့ချိန်နဲ့ရှင်ပြန်နေတာတွေ့ရတယ်ဟာရှင်လေးပုံကြီးတဲ့ဟိုကတူတယ်ဟိုကနေတဲ့တူအော်ပါလင်းမော်ဘလူးဖြစ်တာမှောင်သွားလိုက်လင်းလာရင်မှောင်သွားလိုက်လင်းလာရင်မျိုးလေးစာပဲက3ယောက်ဆိုတိတ်ပြီးတော့အလုတ်လောက်တာမတွေ့ဘူးဗျာနော်သူက2ယောက်ချင်းလောက်ပဲမျိုးလေးစာပဲတော့ဘာလို့လဲအပြင်းစာပဲမဟုတ်ဘူးဗျာသူကညံ့လာ2ယောက်ချင်းဆိုဂျာလိုင်းနေဘယ်လိုင်းညာလိုင်းခွဲရတယ်ကောင်းလား3ယောက်ချင်းညာရင်သူစာပဲကစပီးမပါဘူးအားမပါတဲ့အတွက်အော် data packet ကုန်ပြီကွာသေရောသေရောကွာตู้อ้อมาเปียตะเกลือตู้อ้อมาโกเมโกเมโกเมဆရာလေးကိုဆက်တာလေ3 3မကြည့်ဆက်ပေါ့ရဲထဲရဲ့ဥမောင်ရဲ့ဥမောင်ရဲ့အောင်ကြီးရဲ့အာဟုတ်ပါဘူးမဟုတ်ချင်တယ်ပါတွဲအော်ပါဗျာပိုးတဲ့ပွဲမရှိသေးဘူးဗျာနော်ပိုးတဲ့ပွဲပိုးတဲ့ရတယ်နည်းနည်းလေးထွင်နေလေးပြန်လုံနေလို့ပါနော်ပဲအော်ပါပွဲရတော့ကြည်ကောင်းတဲ့ပွဲပဲနော်ကျွန်တော်ကတော့ဖုန်းမိနောက်ထပ်5000တက်ထည့်လိုက်ရပြီကွာကြည်လို့ကောင်းပါဗျာနော်ကျွန်တော်ဖုန်းမိနောက်ထပ်5000တက်ထည့်လိုက်ရပြီဟယ်လိုကိုဟယ်လိုကိုနိုင်ပြီးတဲ့ဟုတ်အမှအကျိတ်နဲ့ပဲတူတော့ဆက်နမဆက်နမပြန်ဟုတ်ကဲ့ဟုတ်ကဲ့ဖုန်းလေးပါလေယူတာပါပလတ်စတစ်ကုန်တွေလောက်အများကြီးမင်းတို့ကောင်း
ဟုတ်ပြန်ဟုတ်လေကိုတို့ကလုပ်ပေးရမှာပဲလူတိုင်းငါတို့သိရမင်းတို့ပေါ်လို့ချောလို့လေပေါ်တော့မပေးဘူးမင်းစပက်ချယ်ဒီနားမှာထိုးထားမှာအေးအေးကန်းနဲ့ပါတယ်ဒီမှာတခါလေလို့ပြောစင်မင်းတို့ကအဲ့ရောင်းတိုင်းပြီးနေတွေးတွေပါဖြတ်သွားတခါအကောင်းလေးပါရိုက်ပြတာမှာအဲ့ဒါမျိုးခြေဘူးလဲပါပါစတိလေးခိုက်တယ်လို့ဝဲရှုံးရတယ်ကိုတွေပါဟဲ့ဘယ်ကောင်းမှာပဲသူမျက်နှာမှာကိုမကြည့်နေတော့တာပဲသူမျက်နှာမှာကိုမကြည့်နေတော့ကိုယ်ကတူအော်ဘယ်မှာကိုရတယ်အော်ဆက်ပြန်ပါထားဒီဝါရုံမလို့တက်လို့ဘယ်လိုလဲပေါ့ထုံလိုက်အခုချိန်မှာလိုက်ဝင်နေပြီဝင်နေဘူးဝင်ရတာရေတော့ငါထားမခံဘူးဟုတ်လေအဲ့တော့သူကမဟုတ်ပါဘူးထုံလိုက်ဝိုင်းထုံလိုက်ထုတ်ပြီးလိုက်ရအောင်အဲ့လိုရောင်းရအောင်ဟုတ်ပါ900ပဲလိုရောင်းရအောင်အဲ့လိုရောင်းရအောင်အဲ့ဒါတကယ်အဲ့ဒါတကယ်အဲ့ဒါဆွင့်ပြူလားအဲ့ဆွင့်ပြူတော့လောက်ဘူးအဲ့ဒါပေါ်ကနေပြီး900ပဲဝင်တယ်ဆောင်းတော့ပြန်ရအောင်ပြီးရောထားကြည့်လေမထားကြည့်နေလေစာဟာကောင်းပါဗျာနော်အဲ့ရောင်းတော့အဲ့လိုရောင်းတော့ရောင်းလို့မလုပ်မရဘူးကျေးဇူးတော်ကိုင်းနေပြီ။ကိုင်းနေတော့ဦးဒီတယ်။ဒူအော်ပါ။အော်တူပါဗျာ။ဘက်ကဘက်ကစားပြီးတော့တော်တော်ကိုတက်တယ်။ကျွန်တော်ပါရည်ရည်။မောင်မောင်ဒီဘက်ကလိုင်းလို့တဲ့ကောင်တွေကရေဘူးမပေးလို့ဦးတဲ့။မေးဘူး။ကိုင်းရလည်းမပေးလို့ဦးတဲ့။မင်းတို့ကလည်းဟောက်သားပဲငါအလီမင်းတို့ကလည်းကိုင်းရလည်းမပေးရေဘူးလည်းမပေးဘူး။ဘာကြီးကဘာသာလို့လဲ။ကိုကျေးဇူးပဲ။ဒီမှာက2 over အကျိန်းနေပဲဗျာနော်။ 2 over ပါဗျာ။လာဆန်းနမဆန်းနမမှာအမားရင်မရှိကစားနေရတွေ့ရတယ်ဗျာနော်။ဘာသာအောင်ပြီးတော့ဒီလိုဆိုပြီးတတ်နိုင်ရဲ့ဆိုတော့အဲ့ဒီကလည်းကြီးများပဲ။ဒီကိုယ်ကြမှာတော့နော်။စားပစ်ပေါ့မလာနိုင်ဘူး။ဒီကစားပစ်တော့အားပြည့်နေတယ်။ဟောကောင်းတယ်ကော။လာကြီးရသေးရ။32ပါဒီလုံးဆက်13မှတ်12မှတ်12မှတ်13မှတ်ပါဗျာနော်12ချိန်မှတ်23ပါတကယ်ပွဲကတော့အကျိတ်နဲ့ရှင်းကစားနေတာတွေ့ရတယ်ဗျာသူ2ပါ13မှတ်12မှတ်32တော့ကျတဲ့ဘူးပဲတိုက်တာတော့ကတော့ကိုရပေါ်တော့ရှောတော့မတိုက်ဘူးတော့ပါကင်ပိတ်တယ်။အဲ့မှာပါကင်ပိတ်ရ။ဒီမှာကပါကင်ပိတ်တယ်မှာကပါကင်မကြီးမိုက်။ဩအဲ့ဒါပါကင်ပိတ်တယ်။ဘယ်ပါကင်။ဘယ်ပါကင်တော့။ဝင်လာနေကိုရ။ဆေးလေးဆိုနေရောတော့။ဒါကတော့ပါတယ်။ပြပါတော့နော် 42 14မှာ12မှာ12 40ပါဒီမောင်းနေပုံထိုးအောင်ဆယ်လေးဘုဆပ်12 40ပါဟုတ်ကောင်းပါဗျာ။ဘယ်လိုလဲ။ဒီစာပေပေါ်ပါလေ။အမ3ဟုတ်ပါ3ဟုတ်ပါ30 40ပါဗျာ။ 40 30ပါ။ညှစ်ထားတဲ့နှလုံး။အားကြီးညှစ်ထားတဲ့နှလုံး။ဟုတ်တတိပါဗျနေရာပြောင်းရင်းထိုးကမ်းရင်းဗျာနော်ကစားသမားတွေကကျွန်တော်တို့ကသူ့ရဲ့နေပြန်နဲ့သူ့ရဲ့ဆရာသမားနဲ့သူတို့လာတာဆိုကျွန်တော်ကဘေးနားနေပြီးတော့အဲဒါလောက်ပါဒါလောက်ပါဆိုလမ်းပြောတယ်ဆရာလောက်လို့မကောင်းဘူးဗျနော်အမေမေတဲ့ဟိုကရန်ကတရားဆိုပိုက်ကြွချင်ချင်ပြောင်းနေပြီ။အမေမေတဲ့ဟိုကရန်ကတရားဆိုပိုက်ကြွချင်ချင်ပြောင်းနေပြီ။အမေမေတဲ့ဟိုကရန်ကတရားဆိုပိုက်ကြွချင်ချင်ပြောင်းနေပြီ။
ตัดดีป่ะขอตัดดีเข้าป่ะกล้องเลยจ้ะเนาะสลีไปจิไม่ใช่แล้วนะสลีไปจิโอ้โหเปิดลิ้วเลยมาเลยจ้ะเว้ยตัดดีหอบป่ะหอบเลยกูอ่ะนะคือปูไหลป่ะอ่ะทีนี้มาลาปูไหลแล้วจูจูเนี่ยใช้เลยอ่ะว่าอายไปเยอะจ้ะหอบตัดดีป่ะก็มาจ้ะเนาะตันจ๊ะจีอ่ะအားလုံးပဲပေးကိုလည်းရှင်းနဲ့အားပေးပါအောင်ဗျာနော်တကယ်ပါဒီနေ့ကတော့ပွဲကောင်းနေဖြစ်တဲ့အတွက်ဒီကြားတော့ရတော့ပုံပါပဲဗျာဟုတ်တတိပါအားလုံးနိုင်ကိုနိုင်ရအားလုံးတွေနိုင်ကိုနိုင်ရပဲဒီကြားတော့သုံးလိုက်ပါဟင်ဒီကြားတော့သုံးလိုက်ပါဟုတ်တတိပါ14မှ13မှဝေးရပြနော်တတိဟုတ်ပါဟမ်ရန်နေရထူဘလားចောင်းသားထူဘယ်ရင်မို့ဘာမလုပ်ကြည့်ตักแกมาโหตักดิโหนี่จะไปไหนล่ะไอ้ตู้ชื่อตักแกโหตักดิบาโหอะเตเตเลยอยู่ชุละโหอะเตเตเลยอยู่ชุละตักดิหอบบาเฮ้ยเดกูเงยเซ็งเนี่ยนี่ยอมนะชื่ออะไรเอาทุยอ่ะก็รอทุยอ่ะมาแล้วเอาไปแล้วดูมาแกไปช่วยนะดีชื่อแหละไม่มีอยู่เลยเอาอะไรเดียวกันนะหอกตัดดีป่ะโอ้ก้าวมาว้าจ๊อกเสียอยู่ตะเบยตัดดีหอกป่ะโอเคครับเนี่ยเราดีป่วยมานำมาญามาปี้ปี้มาป่ะเนาะအဲ့ဒီရမ်းဘူးဇာอืมအေးဟိုဝဲကျင်းနေတယ်ဗျာဟုတ်တတိပါဟောင်းဖိတ်ကဲကဲလေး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 မချိလာမချိဘူးဘူးသောင်းဝင်ဘိုက်ကလည်းစားလိုက်တာပွဲကလည်းမပြီးသေးဘူးဘယ်ကဘူးကဘယ်နော်ငါးလောက်ကလမ်းနေရယ်ဘယ်လိုသိနေကပွဲဇံဝင်နေဟာကြီးครับครับครูส่งไปนะครับครับครับนี่มันแล้วล่ะ3ถูกป่ะจูมเซ็งล่ะเดี๋ยวอารมณ์ไปมันทรีสไตล์เนี่ยจูมเซ็งเนาะครับเข้าออกอ่ะต่อเต็มไปเลยเหรอจูมเซ็งหว่าอูยตนเรามาจูมเซ็งไว้จนเจนตะมั่มๆนะครับเดี๋ยวกวายดูเลยโอ้มาเลยว้าว
ဩပါဗျာမန္တလေးသားတွေရဲ့အခြေခံပိုင်နိုင်မှုကတော့ဒီဘက်မှာမြင်တွေ့ရပါတော့နော်တကယ်ခြေခွင်ခြေပြားတွေကလုံးဝမန္တလေးသားမန္တလေးစကားနဲ့ပြီးဖတ်နေပါဗျာလဲဟိုကလည်းကြီးတယ်မပေါ်တယ်နော်ကြီးကြီးတွေအန်တဲ့ပဲမရှိဘဲငိုပြီးပြောပါဟုတ်ဩပါဗျာအလုံးမဲစောင်းမြောနေကြတဲ့အချိန်မှာအာကြီးစပဲတလုံးပေါက်သွားပြီဗျာနော် point hope ဖြစ်သွားပြီဗျာ point hope ပါတန်တယ်ဆိုတော့ဒီလိုပွဲမျိုးမှာနော်နော်တကယ်ကိုအားပေးရချိုးနဲ့တယ်ဗျာ hope ပွဲပါဗျာစချောင်းမဲအရင်ပြတဲ့လူကတော့နိုင်ရရှိသွားမယ်ဆိုတော့ကျွန်တော်ရဲရဲကြီးပြောရပါတယ်အဲ့လေဥမာတောင်းမလားအောင်လားခမရှိတယ်ခမရှိတယ်လာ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 နာပြေလာလာလဲလို့ဘယ်ကနေလဲတပွဲလာတယ်ချီးသေးလားလို့ပြောလိုက်ဦးမဘဝစာပေးရတယ်အားလုံးပဲအမတ်ဟုတ်ပါ။ဘွိုင်းဟုတ်ပါ။ဆောင်းတိုင်းကြီးရတယ်၊ကျောင်းတိုင်းပြည့်တယ်။ဟုတ်ပါ။ဟုတ်ပါတယ်ဗျာ။တော့တကယ်ကျောင်းသားရဲ့နောက်ဆုံးစာပေတစ်လုံးနဲ့အတူပြီးဆုံးသွားတော့တွေ့ရတယ်ဗျာ။တကယ်ကိုဟမ်ပြီးဆုံးသွားတော့တွေ့ရတယ်ဗျာ။တကယ်ကိုကောင်းပါတယ်ဗျာနော်။ဒီမိုင်းကလာတယ်။ဒါကလည်းအားပေးတယ်။ဟော။ဒီကတော့ပါဗျာ။ဆောတော့ဟုတ်ကဲ့ခေါင်းပါ။အလုံးမဲ့ကျေးဇူးတင်ပါဗျာ။နော်။ကျောင်းသားရဲ့နောက်ဆုံးစာပေတစ်လုံးနဲ့သူအဆုံးသက်သွားတော့တွေ့ရတယ်ဗျာ။တကယ်ဒီပွဲကတဲပွဲအကြီးလုပ်လိုက်မယ်ဆိုပရိသတ်တွေအလုံးစိတ်ဝင်စားစရာပွဲတစ်ကောင်ပွဲကောင်တစ်ပွဲဖြစ်မယ်ဆိုတာပွဲကြီးဖြစ်တယ်။ကျွန်တော်ပြောရတယ်ဗျာနော်။အလုံးမဲ့ကျေးဇူးတင်ပါဗျာ။